မမကိုကြည့်လို့ရှိရင်အမြဲလမ်းဆန်းပြီးတော့လှနေရပဲနော်မမကိုကူညီပေးနေတာသူလေ Wellman နဲ့ Wicked လည်းရှိရလေမမရဲ့ဒီမှာအလုံးဝင်လို့ရနေပြီလားမိသားစုအားလုံးကျန်းမာရေးအတွက်မြန်မာနိုင်ငံမှာရရှိနေပါပြီငါဖန်ပိုက်ကုန်နဲ့ရစ်ပတ်မိပြီးဒုက္ခရောက်နေတဲ့ဝေလာငါးကြီးတကောင်ကိုချီလီရစ်တက်ကကူညီကယ်ဆယ်ပေးခဲ့ပါတယ်ချီလီရစ်တက်ရဲ့ရေရင်တွေနဲ့ရင်းငုံသမားတွေဟာပတာဂိုနီးယားကမ်းလွန်ရေပြင်မှာအခက်ကြုံနေရတဲ့ဝေလာငါးကြီးကိုဩဂတ်လ13ရက်နေ့ကဝိုင်းဝန်းကူညီခဲ့ကြောင်းရေတက်ပူကြီးပွာတိုဝီလျံကပြောပါတယ်ရင်းငုံသမားတွေကဝေလာငါးကြီးမှာရစ်ပတ်နေတဲ့ပလတ်စတစ်ငါးဖန်ပိုက်ကျိုးတွေကိုဖျက်တောက်ပေးခဲ့သလိုပိုက်တွေကိုဖယ်ရှားဖို့အတွက်သက်ဆိုင်ရာငါးဖန်လေးကိုခေါ်ယူစေခိုင်းခဲ့ပါတယ်အနောင်ဘက်ကနေလွမြောက်လာခဲ့ပြီးတဲ့နောက်ပင်လယ်ဘက်ကိုဝေလာငါးကြီးကူးခတ်ထွက်ခွာသွားနိုင်တဲ့အထိကို3နာရီကျော်လောက်ကြာမြင့်အောင်ခက်ခက်ခဲခဲစူပေါင်းလှုပ်ဆောင်ခဲ့ရကြောင်းကိုလည်းသိရပါဗျ